ရန်ကုန်လာဆိုတာကဒီရှူတင်နေပေါ့နော်ဒီထိုင်းကပရိုဒက်တစ်ခုဂျော်ညာကိစ္စနဲ့ရန်ကုန်လာဖြစ်တယ်ဒီရှူတင်ကကျွန်တော်တို့ရှေ့အခုကဒီထိုင်းကနေတို့မြန်မာပြည်ကိုမြန်မာပြည်မှာလိုက်ရိုက်တယ်ပေါ့နော်အခုရိုက်မဲ့ရှူတင်နေကကျွန်တော်တို့နီဆန်ပါမယ်ပိုင်းကုန်ပါမယ် ပြီးတော့ဒီထိုင်းကဒီအော်ပရေတာတွေပေါ့နော်ထိုင်းကဒီဘရန်ဘရန်ပိုင်ရှင်တွေပေါ့သူတို့လာတယ်ပေါ့ပြီးလို့ရှိရင်တော့ဒီဘရန်ကိုပဲသုံးစက်တည့်ရနေပေါ့နော်နောက်လာပေါ့ထိုင်းမှာတော့ရပြုရှိတယ်လက်ခံထားကြတော့အခုဗီဒီယိုပေါ့နော်ရုပ်ရှင်ကားတွေအခုကစီစဉ်နေတော့ပဲဒါပေမဲ့ဒီစမ်းညွန့်ထွက်မှာပေါ့နော်အစဉ်ပြေလို့ရှိရင်တော့ရိုက်တော့မယ်ဟုတ်တယ်အရန်ခက်ခဲတယ်ဒီရုပ်ရှင်ကားရ
ောမှာဆိုတော့အရန်လည်းအခက်ခဲဖြစ်မယ်လို့ထင်တယ်ပေါ့နော်။ဒါပေမဲ့အခုကပထမဦးဆုံးခောက်တော့ကြတော့ရိုက်ဖြစ်လို့ရှိရင်တော့ကြိုးစားမှာပေါ့ဟုတ်။ကန္နဒါလူကကြတော့ဒီဒီအမားတယောက်ကပေါ့ဆန်ရဲအမားတယောက်ပေါ့အရန်ခင်တဲ့သူနဲ့မိုက်ရင်ပေါ့သူကကန္နဒါပေါ့ဆန်ရဲတဲ့ရုပ်ရှင်ကားသူတွေရိုက်ချက်မယ်ဆိုပြီးတော့ကန္နဒါရိုက်ဖြစ်မှာဆိုရင်အခုကဒီအချောက်ပုံစံနဲ့ပဲအများအားရိုက်ဖြစ်လို့ဆိုတာလေအချောက်ခန်းနဲ့ပဲပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်ပေါ့နော်။ဘာဖြစ်ဆိုတော့ကိုကဒီအချောက်ဘက်ကပို့ပြီးတော့ move the wind wide ပေါ့နော်။အဲ့လိုလေးပေါ့အဲ့လိုပေါ့အချောက်ခန်းနဲ့ပဲဖြစ်မှထင်တယ်။ကိုကဆိုးရိမ်မှုလည်းမရှိပါဘူးလေ။ဒါ LGBT ဘက်ကလည်းဘယ်လိုပြောမလဲ။မတိဖိုက်ကမတိခိုက်ပါဘူး။ကိုရိုက်တဲ့ဟာကကျတော့အကုန်လုံးဒီဟာတာဘက်ပဲသွားမယ်လေ။ကျန်တာဟိုဘာညာတွေမရှိဘူးဆိုတော့အစိုးရင်ပါအောင်ပြီးတော့နေဆန်းဆိုရင်အခုဒီပုံစံနဲ့ရိုက်တယ်ဆိုတာလေအမျိုး LGBT တိုင်းဝိုင်းတွေကဟမ်အမျိုးပေါ့မိန်းလေးလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးနေနာပညာပေါ့နော်အဲ့လိုလေပြောမယ့်လူလည်းမရှိဘူးဟုတ်သူတို့ကိုယ့်ကိုချစ်မယ်လို့ထင်တယ်ပေါ့နော်ပြောမယ့်လူလူတွေကလေအခုမြန်မာပြည်ကလူတွေတော်တော်များများမြန်မာပြည်ကလူတွေဆိုရင်တော့အချောက်လို့ဆိုသူတို့နိုင်ကျင်ကြတယ်အကုန်လုံးပဲနိုင်ကျင်ကြတယ်နိုင်ငံခြားမှာဆိုအဲ့လိုမဟုတ်ဘူးထိုင်းမှာဆိုရင်တော့အကုန်လုံးကြိုက်တယ်လို့လို့ရပမာပြမဆိုအဲ့လိုပဲအချောက်တယောက်ကလမ်းဖြတ်လာလို့ရှိရင်ဟဲအဲ့လိုလေးပေါ့နော်လှောင်ချင်ကြတယ်ဗာချင်ကြတော့ပေါ့နော်အဲ့မျိုးလောက်ကြအဲ့လိုအဲ့လိုလေးပေါ့ဒါပေမဲ့နေဆန်းဆိုရင်လည်းအချောက်ကိုလုံးဝမမောင်းမမုံးလေကိုကအချောက်ဝတ်ဆောင်နေပဲနာမည်ကြီးလာဆိုတော့လုံးဝမေ့လို့မရအောင်အချောက်ဝတ်ဆောင်နေရကြတော့အရန်ချစ်တယ်အဲ့ကြောင့်နေဆန်းဘာပြောမလဲဆိုရင်တော့ဘာပြောချင်လဲဆိုရင်တော့ဒီလမ်းမပေါ့နော်အဲ့မျိုးပေါ့အချောက်တွေပဲဖြစ်ပေါ့နော်တွေ့လို့ရှိရင်တော့မလောင်ပါနဲ့လို့ဒါသူတို့လမ်းကိုသူတို့ရှောက်တယ်ပဲလေနော်ဒါအဲ့လိုလေးပေါ့ပြောလို့မတတ်တော့ဘူးအကောင်လုံးကိုချစ်ပေးပါလေလူမျိုးအစ်တမခွဲကြပါနဲ့လို့အရင်တော့လည်းမကြုံဘူးဘာဖြစ်ဆိုတော့ကိုကလူတွေကလည်းဒါမဲ့လူတွေကလည်းနားလည်မဲ့လူရကြလို့ရှိရင်တော့သူတို့ကကိုကိုဘယ်လိုပြောမလဲအားပေးတယ်ပေါ့နော်လူကြီးအချို့လူကြီးကကြလို့ရှိရင်သူတို့နားမလည်ဘူးလိုင်းပေါ်မှာမိန်းကလေးဝတ်ဆောင်တယ်ဝတ်ပြီးတော့ဘာညာလို့ရှောက်လောက်ညာလဲဘာညာပေါ့နော်မသိတဲ့လူတွေပြောကြတာပေါ့ဒါပေမဲ့ကိုကတော့အစ်ဆေးပဲကိုအလုပ်ပဲကိုတိမယ်ကိုဘိုက်နာတာကိုပဲတိတယ်သူများလည်းမသိဘူးနော်ဒီအချောက်ဝတ်ဆောင်ဝတ်တယ်ဆိုတာကိုအစီပေါ်ရေးကိုဘလိုမျိုးပတ်စံလဲဝင်လာလဲကိုအလုပ်ပညာရေးဘလိုမျိုးရနေလာလဲဆိုတာဘယ်သူမှမသိဘူးလေအဲကိုပဲတိမှာပေါ့